မင်္ဂလာပါကလေးလေးတို့ရေပုံပြင်နားထောင်ဖို့အတွက်အစံတက်ဖြစ်နေပြီလားမမအလစ်ကနေပြီးတော့ဒီတစ်ခါကလေးလေးတို့နားထောင်ဖို့အတွက်အရန်ကိုစိတ်ဝင်စားစရာကောင်းတဲ့ပုံပြင်လေးတစ်ပုတ်ရေးထားရယ်နော်ပါပုံပြင်လေးဖြစ်မလဲဆိုတာကိုသိချင်နေဆိုရင်တော့မမအလစ်အခုပြောပြတော့မယ်နော်ဒီချာလေးလိုက်နားထောင်နော်ရှိရှိတော့ငါတော်တဲ့ကတပင်ကြီးတပင်မှာစာကလေးမိသားစုနေတယ်။စာကလေးလင်မယားကအတိုက်ထဲမှာပျော်ပျော်ရွှင်ရွှင်နေကြပြီးတော့သူတို့စီမှာစာအုပ်လေးတွေလည်းရှိတယ်။အဲ့ဒီစာအုပ်လေးတွေကအချိန်တန်ရင်ဆိုင်ငက်သားသမီးလေးတွေဖြစ်လာမှာမို့လို့သူတို့ကလည်းတတိချာချာစောင့်ရှောက်နေကြတယ်တဲ့။အဲ့ဒီလိုပျော်ပျော်ရွှင်ရွှင်နေကြတဲ့စာကလေးမိသားစုကစိတ်မကောင်းစရာအဖြစ်ပြက်တစ်ခုနဲ့ကြုံရလိမ့်မယ်လို့လုံးဝမတွေးမိကြပါဘူးတဲ့ကွယ်တရက်တော့စာကလေးလင်မယားအရှာရှာထွက်နေတော့မှသူတို့ရဲ့တော့အုပ်ထဲမှာစင်ရိုင်းကြီးတစ်ကောင်ရောက်လာပြီးတော့တောင်းချမ်းနေတဲ့ကွယ်ဒေါ်လာထွက်နေတဲ့စင်ရိုင်းကြီးဟာတော့အုပ်ထဲမှာလဲ့လဲ့ဖြစ်စည်းရင်းနဲ့စာမလေးတို့အိမ်ကိုလည်းဖြစ်စည်းလိုက်တာစာအုပ်ကလေးတွေအကောင်လုံးဖြစ်စည်းသွားတယ်တဲ့ကွယ်စာကလေးလင်မယားလည်းအစာရှာတာကနေပြန်ရောက်တော့သူတို့ဥလေးတွေပြည့်စည်သွားတာကိုမြင်ပြီးစင်ရိုင်းကြီးကိုအယံတော့တာထွက်တာပေါ့စင်ရိုင်းကြီးကိုဒုက္ခရောက်အောင်လက်စားချင်မယ်ဆိုပြီးတော့အကြံထုတ်ကြတာပေါ့ကွယ်သူတို့နှစ်ယောက်ကစနေရှင်အကောင်တသေးလေးတွေဖြစ်နေတာကြောင့်မလို့ဘလို့လက်စားချေရမလဲဆိုတာစဉ်းစားပြီးတော့အဖြေရှာမရဘူးဖြစ်နေတာပေါ့အဲ့ဒါနဲ့ရှိကန်ထဲကပညာရှိဖာအိုကြီးစီသွားပြီးအချမ်းသာတောင်းနေပညာရှိဖာအိုကြီးကငါမှအချမ်းကောင်းတစ်ခုရှိတဲ့ဒါပဲမဲချမ်းနဲ့တက်တောင်းငယ်အကူကြီးလိုတဲ့စင်ရင်ကြီးကတော်ထဲမှာတောင်းချမ်းနေရကြပြီသူမရှိရင်တော့တို့တွေတော့အုံမှလည်းအားလုံးအေးအေးချမ်းချမ်းနေရမယ်လို့ပြောလိုက်တယ်ပြီးတော့အစီအစဉ်ကိုစာကလေးလင်မယားနှစ်ယောက်ကိုတိချချပြပြလိုက်တာပေါ့စာကလေးလင်မယားနှစ်ယောက်လဲချင်းနဲ့တက်တောင်းမြတ်အကူကြီးတက်တောင်းကြည့်တဲ့အခါမှာသူတို့နှစ်ဦးစလုံးကလဲစာကလေးလင်မယားဆုံရှုံမှုကိုဆန္နာပြီးတော့အကူကြီးပေးဖို့တဘောတူလိုက်ကြတယ်တဲ့နောက်နေ့မနက်လဲရောက်ရောစီစဉ်ထားတဲ့အတိုင်းပဲစင်ရင်ကြီးကအဲ့ရာကနေနိုးတာနဲ့တော်ထဲမှာလဲ့လဲ့ဖြက်စီတာပေါ့အဲ့ဒီအချိန်မှာချင်းကစင်ရဲ့နားထဲဝင်ပြီးဝီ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 ဆိုပြီးတော့လှုပ်တယ်။ဆင်ကဘာအတန်လဲဆိုပြီးတော့အာယုံခနားထောင်နေတော့မှတတောင်ရက်ကဆင်ရင်ကြီးရဲ့မျက်လုံးကိုတိုက်ခိုက်တယ်တဲ့။အယမ်းနာသွားတဲ့ဆင်ရင်ကြီးကမျက်လုံးကိုဆေးဖို့အတွက်ရေလိုက်ရှာတာပေါ့ကွယ်။ဒါမဲ့သူ့ရဲ့မျက်လုံးကတိတိချာချာမမြင်ရလို့ရေကန်ပင်နားမှာလဲဆိုတော့မသိဘူးဖြစ်နေတယ်။အဲ့ဒီအချိန်မှာပဲဖာအိုကြီးက၆ကဘာအစွန်းကနေအုတ်စွန်းအုတ်စွန်းဆိုပြီးတော့ပါအော်တန်ပြုလုပ်လိုက်တယ်အယန္နာနဲ့ဆင်ကြီးကလည်းဘာမှမစင်းစားတော့ဘဲနဲ့ဖောက်အော်တဲ့အတန်ရှိတဲ့နေရာကိုရေကန်မှတ်ပြီးတော့ပြေးစင်းသွားတာပေါ့ကွယ်ဒါပဲမဲ့သူထက်မှတ်ထားသလိုရေကန်မဟုတ်ဘဲနဲ့၆ကဘာကြီးဖြစ်နေတာကြောင့်မို့လို့အောက်ပြုတ်ကျပြီးတော့တကူလုံးတန်ရာတွေရပြီးအယန္နာသွားတာပေါ့အယန္နာလဲချက်သွားလို့သူတို့တွေရဲ့တော့ထဲကိုဘယ်တော့မှပြန်မလာတော့ဘူးတဲ့စင်ရင်ကြီးဒုက္ခမပေးတော့တဲ့အတွက်တော်ထဲကအကောင်လေးတွေအားလုံးလည်းပျော်ပျော်ရွှင်ရွှင်အေးချမ်းချမ်းနေကြရတာပေါ့ကွယ်။ကဲခလေးလေးတို့ရေပုံပြင်လေးရတော့ဒါပါပဲကွယ်။ခလေးလေးတို့လည်းပုံပြင်ထဲကပေးတဲ့တင်ကန်းစာအတိုင်းတပတ်တာကိုဒုက္ခမပေးမိအောင်ဂူးဆိုင်ပြီးနေရမယ်နော်။မဟုတ်ရင်ကိုချိုးစည်းပွားလည်းပြတ်တတ်တယ်တဲ့။ခလေးလေးတို့အားလုံးပဲသူတပားကိုကူညီတက်ပြီးတော့စိတ်ထားကောင်းတဲ့သူတွေဖြစ်ပါစေလို့မမအဲလစ်ကဆုတောင်းပေးလိုက်ပါတယ်နော်။လာမယ်ခန္ဓာ plus 222အစီအစဉ်မှာမမအဲလစ်တို့ပုံပြအသက်တွေနားအောင်ကြအောင်နော်။အားလုံးပဲတတ်တာ